မြိုင်မာတဲ့မိုင်းဆွဲမိပြီးတေးဆုံးသွားတဲ့ခလာရ258မှာတက်ကြည်ကြီးအောင်ဆန်းဝင်းနဲ့တနင်္ဂနွေသားလေးကြီးသေးတာနော်အောင်ဆန်းဝင်းအဲ့ဒါကိုသူ့ကိုအမိတ်ပြန်ပြီးတော့မြေမြုပ်ခဲ့တယ်မြေမြုပ်ခဲ့တော့ရွာစင်လှည့်လည်ပြီးတော့ခိုးထားတဲ့ငွေတွေအဲ့ဒီငွေတွေထဲမှာ6450ချက်ကိုဟုံးတို့ကတော့ကထည့်ခဲ့တာပေါ့ဗျာကတော့က6450ချက်ကိုဒါကတော့ကထည့်ပြီးတော့မှမြုပ်ပေးခဲ့တယ်ပြောချင်တာကသေမင်းကိုလက်ထိုးတာငရဲမင်းကိုလက်ထိုးတာစစ်ခွေးတွေတွေ့ရင်ဘယ်သွားမလဲဖဖို့အရင်တော့ခဏခဏပြောတယ်စစ်ခွေးတွေတွေ့ရင်ပရာဇိတငရဲပြည်ကိုသွားတယ်ရဲဘော်မတည်တည်တော်ငရဲလားတူတော့တိုင်းပြည်အတွက်တိုက်တာလည်းမဟုတ်လူမျိုးအတွက်တိုက်တာလည်းမဟုတ်နိုင်ငံအတွက်တိုက်တာလည်းမဟုတ်လွတ်လပ်ရပြီးတဲ့ကတိုင်းပြည်ကိုဒုက္ခပေးနေတာတိုင်းပြည်ကိုလူသက်မရင်းချင်းစော်ကားနေတာဒီမင်းအောင်လိုက်စစ်တပ်ပဲဒါကြောင့်မင်းအောင်လိုက်စစ်တပ်ကဒီစစ်ကွေးတွေရဲကွေးတွေသိရင်ပဲသွားလဲဆိုပရာဇိတငရဲပြည်ကိုသွားတယ်ဒါကြောင့်အဲ့ဒီငရဲမင်းကိုသူတို့လက်ထိုးဖို့အတွက် 6450 ချက်ကိုမြေကြီးထဲမှာထည့်မြုပ်ပေးတယ်အဲ့လိုလက်ထိုးလို့ရကြေးလားငရဲမင်းဆိုတာကိုကျင့်တရားနဲ့ပဲလက်ထိုးလို့ရတယ်ကိုစောက်တည်ထားတဲ့သီလတရားနဲ့ပဲလက်ထိုးလို့ရတယ်ကျန်တဲ့ရွှေငွေတွေနဲ့လက်ထိုးလို့မရဘူးမရဘူး။ဒါကြောင့်စစ်ခွေးတွေရဲခွေးတွေမှာကိုကျင့်သီလဆိုတာလည်းမရှိဘူး။ကုသိုလ်ဆိုတာလည်းမရှိဘူး။ရွာစဉ်လှည့်လည်ပြီးတော့ခိုးယူထားတဲ့ရွှေတွေငွေတွေပဲသူတို့မှာရှိ။အဲ့ဒီရွှေတွေငွေတွေနဲ့ငရဲမင်းကိုလက်သွားထုတ်တော့ဘာရမလဲ။ဘယ်လိုလုပ်ရမလဲ။နော်။ငရဲမင်းဆိုတာပတ်စံယူပြီးတော့လက်စားတဲ့အမျိုးမဟုတ်ဘူး။ဒါကြောင့်စစ်ခွေးတွေဒီငရဲပြည်လုံးဝလက်ထုတ်လို့မရ။ရဲခွေးတွေသေးငရဲပြီးလုံးဝလက်ထိုးလို့မရအခုမင်းအောင်လှိုင်ကအာနာသိမ့်ပြီးတော့ပူတာကိုသွားမယ်ပူတာကိုသွားမယ်ဆိုတော့ပူတာဝါကြီးတဲ့ PDF တွေ KI ကချိန်ချောက်တော့သူပူတာအောင်မသွားရဲတော့ပူတာအောင်မသွားရဲတော့အခုလည်းပဲသူတို့ရဲ့စီနီယာကြီးဗိုလ်ချုပ်အုံးသွင်းအသက်ခံလိုက်ရတော့ပြင်ဦးလွင်တော့မသွားရဲဘူးဟုတ်လို့ပြင်ဦးလွင်ဆိုတာစစ်တပ်ရဲ့မြို့လीမန္တလေးဆိုတာစစ်တပ်ရဲ့မြို့လीနေပြည်တော်ဆိုတာစစ်တပ်ရဲ့မြို့လीရက်စောက်ဆိုတာစစ်တပ်ရဲ့မြို့လीအဲ့ဒီစစ်တပ်ရဲ့ခံတကြီးတည်ဆောက်ထားတဲ့မြို့တော်စင်အကြောင်းမြို့ဘောမာရီနေတဲ့မြို့အဲ့လိုပြင်းဦးလွင်လိုမြို့ကြီးကိုတော်မှမင်းအောင်လှိုင်ကမသွားရဲဘူးဆိုတော့မင်းအောင်လှိုင်မင်းအာနာတိန်ထားတယ်ဆိုတာဘာမှလဲမင်းအနှစ်သာရအာနာတိန်ထားတယ်ဆိုတဲ့ကောင်ကတနိုင်ငံလုံးပျော်ပွဲရှင်ပွဲတွေကျင်းပပြီးတော့ပြည်သူတွေအမြင်ကပ်အောင်ပျော်ပါမြူးတူပြနေရမှာမဟုတ်ဘူးလားအခုတော့မင်းအောင်လိုက်ခမဗူဒာဦးလည်းမသွားရဲရက်ဆောင်လည်းမသွားရဲမန္တလေးလည်းမသွားရဲပြည်ဦးလွင်လည်းမသွားနေပြည်တော်တော်မှမသွားရဲဘူးဗျာခိုးကြောင်ခိုးဝဲနေနေပြည်တော်တော်မသွားရဲဘူးခိုးကြောင်ခိုးဝဲနေဆိုတော့မင်းအောင်လိုက်အဖြစ်ကတိတ်တနာစရာကောင်းနေတယ်ဘယ်မှမသွားရဲဘူးအာနာရာတိမ့်ထားတယ်ဆိုတာမကြခင်ဒါသူ့ရဲ့အာသုဘလာတော့မင်းဘင်းခရာတွေတီးဝိုင်းနေနဲ့ဘင်းခရာတွေတီးဝိုင်းနေမင်းအောင်လည်းအာသုဘလာတော့မင်း2023ဇန်နဝါရီ4ရက်မြန်မာနိုင်ငံရဲ့လွတ်လပ်ရေး85နှစ်စိန့်ရတုအဲ့ဒီ85နှစ်မှာတခါတဲ့ဘင်းခရာတွေတီးဝိုင်းနေနဲ့မင်းအောင်လည်းအာသူဘပါတခါတည်းတန့်လို့ရတော့မှာမင်းအောင်လည်းကမကြောက်သေးတော့မှာ
他说：“都是别不转，米个没洗了，蘑菇啥玩意送多阿姨。”啊，那对米里个都多路亚的南岸个，人下的南岸没去，我人下个来今年没看到不哩？人下是兄弟米，人下是兄弟米，啊，今年没看到。都让妈咪妈南岸个比拉亚们拉手的，不对，老妈身上你的钱没有那个，人下我不路多阿姨们嘞。他叫人下个来没有来过阿姑，没有来个人下过阿姑呢。那要是弄当表干表表了，对金属呢对价嘛？那要是弄当表干表呢，对金属呢对价嘛？阿姑，没有来个，你比如说么多阿爷么拉爷了，把路都来熟了。你比如嘛的，生母谈好你，养母谈好你，所以说那个，现在个出多的，生母谈好你，也个你出多的，养母谈好你个，不，边靠边着，搭配配是你的，喏，阿里搭配个，但没有来，对，你比如嘛，龙江人就不一样没，给。阿拉个都转龙舟班们啦，阿拉个都转水车呀班们啦。阿里什么谈好你个哟？那天嘛，等那些没有来过，并没得不如表露下的啦。阿里也木谈好你哦，那天嘛，等那要来没有来过，并没得不如表露下的啦。表露下的，大家莫搞木，都是要阿江派的个，路差的没有来哈。阿里嘛讲木都是阿里啊，阿舅嘛背地路的，我收你的，阿舅背来的真的，比实在几的这龙，也他那几的窟窿啊，阿弟说呢，亏地我地个，地家嘛，阿姑说呢，比都干没得便宜个，都是玩着高价比，地租呢地你的，木会开比地租呢地你的，脚开比地租呢地你的，木脚比地租呢地你的，阿叫没有来来呗，地没价格地。现在把你对嘛呗？啊，对一种呢，没对哪一种都不如表么嘞？都来买个拉皮路，亏对我的，对一种呢，右边身边，对一段干呢？啊，我脑子苦个，把我那鼻子里，歪耶，歪那耶 ，SSP， 啊，苗白嘛没路，苗白嘛没个。第二位啊，超破系的 ，A A 耶 ，M N D A A 耶 ，D N L 耶 ，M D A M D N D A A 耶，喏 ，S S B B 耶 ，Y 耶，都苗白马妹，超破 A， 给阿英来帮你，困难破不呀？阿里困难破个，俺是两百两百抽查，他那时候没有来过多对的。那真是比不了，他们都是多对的的。R C S S 原是宝马路路，过去是跑出多对的，没好铺，喏。大家大家宝马单元那里路，都是过去是跑出多对的，没好铺。阿里阿婆也吃不呀，没家跟农家都是。比如不讲你也地皮了，都是带兵的呀，没带的他妈挖的破呗，把的。但是我个来呗，都是南美那啥么带的，都是西达的，都是冷那的 ，A A 股股尼贝拉的 ，S S B B O 股尼贝拉的 ，D N L 股股尼贝拉的，马尼拉股股尼贝拉的，高干股股尼贝拉的，咩东西？所以，都是把路多对了嘞，都是也老苗南米多多对了，俺那个朋友比多的，对蛮差呀没，我个。过半欧洲昆亚地带没撇地步，没撇地带多久，都多少年没有来了天嘛？马云那个嘞，过半欧洲昆亚地带没撇地步，没撇地带多久，都多少年？喏，我个叫做比呢没亚地带，比呢没亚地带多久，都比呢多少年？马云那个嘞，都多过半欧洲昆亚地带多少年 ？S S P B 啊嘞，都多过半欧洲昆亚地带多少年？说。大多数啊，比都不一定的，但是呢，人家改，
သူတို့ကိုယ်ပိုင်အုပ်ချုပ်권ရဒေသတွေရသွားမယ်ပြည်နယ်တွေရသွားမယ်ဆိုဘာဖြစ်မလဲဘုန်းတို့ပြည်သူတွေစစ်ဘေးရှောင်နေခိုလုံ권ရသွားမယ်နော်နိုင်ငံတကာကသူတို့ကိုလေးစားလာမယ်ဟောနိုင်ငံတကာကလေးစားလာမယ်သူတို့ပြည်နယ်တွေသူတို့ကိုယ်ပိုင်အုပ်ချုပ်권ရဒေသတွေထဲမှာပြည်သူတွေသွားပြီးတော့ခိုလို့ရမယ်လွမြောက်နေမိတိဖြစ်လာမယ်အဲ့ကြံဘုန်းဘုန်းတို့ပြည်သူတွေအတွက်အများကြီးကောင်းတယ်ပေါ့နော်ဒါကြောင့်အခုဝါတို့မိုင်းလာတို့ SSPB တို့တွားတွေ့တယ်ဆိုတာကဘောမကျင်တို့တွားတွေ့တာမဟုတ်ဘူးဘုန်းဘုန်းတို့နိုင်ငံအတွက်အကျိုးစီးပွားပြည်သူအတွက်အကျိုးစီးပွားအများကြီးအလားအလာရှိတယ်လို့ဒါတော့ဘုန်းဘုန်းပြောကျင်တယ်ပေါ့ဒီအဖွဲ့တွေကဘုန်းဘုန်းတို့ပြည်သူတွေဘက်ကနေရက်တည်ပြီးတော့တိုက်ပေးနေတဲ့အဖွဲ့တွေဖြစ်တယ်ဒါကြောင့်ဘုန်းဘုန်းတို့ဘာမှတန်တရာရှိစရာမရှိဘူးတန်တရာရှိစရာနည်းနည်းလေးမှမရှိဘူးပေါ့နော်နောက်တစ်ခုကဘုံဘုံတို့ချက်ခိုင်ပြီးနေမှာဒီကနေ့တည်င်းထူတစ်ခုပေါ့နော်ချက်ခိုင်ပြီးနေမှာမင်းအောင်လိုက်ဒါမှမဟုတ်ထင်းလက်ဦးကစစ်အရှုံကြီးရှုံးနေတယ်စီရီယံလှုပ်ပြီးထွက်ပြေးတဲ့စစ်သားကအရာရှိပေါင်းတရာကျော်ရှိတယ်ယာနဲ့ချင်ရှိတယ်တေတာကလည်းတရာကျော်ရှိတယ်เอกอกุเมี่ยงออนไลน์ရဲ့အဓိကကျတဲ့စခန်းပေါင်း40နီးပါးကိုတိမ့်ပိုက်ထားနိုင်ခဲ့ပြီလက်ရှိຫນွေဦးတော်လိုင်းရေးမှာ A ဒီနံပါတ်1ဖြစ်နေတယ်နံပါတ်1ဖြစ်အခုလည်းပဲကြည့်လေเมี่ยงออนไลน์ရဲ့ရေတက်နေပြီးနှက်စည်းလာတာကိုအခုသူတို့တစည်းဖြတ်စည်းနိုင်တယ်ဘလောက်ကောင်းလဲနေပြီးတစည်းကိုအခုသူတို့ဖြတ်စည်းနိုင်တယ်တအရန်ကောင်းတယ်ပေါ့ဒါကြောင့် AA ရဲ့ကြော်ကြားမှုကြီးဟာຫນွေဥတော်လိုက်ရင်မှာတစ်ဖြစ်နေတယ်။အေးရဲ့ကြော်ကြားမှုကြီးဟာအရန်ကိုပြည်သူတို့အားတက်စရာကောင်းတယ်ပေါ့။ဒါကြောင့် AA ဒီနံပါတ်1 AD ຫນွေဥတော်လိုက်ရဲ့ပထမဦးဆုံးအအောင်မြင်ဆုံးလွတ်မြောက်ပြည်နယ်ကြီးမကြခင်ဖြစ်လာနိုင်မယ်။ရခိုင်ပြည်နယ်ဆိုတာတင်ရဇာတ်တွေပေါ်ကျော်ဝရတယ်။အရန်ကောင်းမွန်တဲ့နေမြေတစ်ခုဖြစ်တယ်။ရခိုင်ပြည်သားလွတ်မြောက်ပြည်နယ်ကြီးဖြစ်သွားရင်ဘာအကျိုးစီးပွားတွေရမလဲဆိုရင်အခုတရုတ်ရဲ့ဓာတ်ငွေ့ပိုက်လိုင်းကြီးတွေအေကိုသူတို့ဓာတ်ရိုက်အခွန်ဆောင်ရမယ်အခုမင်းအောင်လိုင်းတူဖော်နေတဲ့ဒီဟိုတဘာဝဓာတ်ငွေ့တွေဆိုလို့ရှိရင်လည်းပဲဒါအေကအခွန်နေဓာတ်ရိုက်ရမယ်ပေါ့ဒါကြောင့်အကျိုးဖြစ်ထွန်းစရာကြီးအများကြီးပဲဒါကြောင့်အေအေပထမဦးဆုံးလွတ်မြောက်ပြည်နယ်ဖြစ်လို့ရှိရင်မင်းအောင်လိုင်းရဲ့စီးပွားရေးတွေပါအများကြီးထိခိုက်သွားမယ်အေကအဲ့ဒီစီးပွားရေးတွေအကုန်လုံးကိုတိမ့်ပိုက်ตั้วလို့ရတယ်ပေါ့ဒါဝမ်းသာစရာကောင်းတဲ့တည်င်းတစ်ခုပေါ့ဒါကြောင့်ဒီကနေ့ဘုံဘုံပြောပြဒါဒီအခုຫນွေဦးတော်လိုင်းရဲ့အောင်မြင်မှုကြီးဟာနှစ်ပေါင်း80ကျော်မှာတစ်ခါတုန်းကမှမအောင်မြင်မှုမရခဲ့တဲ့ဘိုးချုပ်ကြီးအဆင့်ထိတောင်မှ PDF တွေကတတ်ဖြတ်နိုင်နေပြီအသေးစိုးနဲ့အသေးအောင်လုံနိုင်နေပြီနော်မင်းအောင်လိုင်းလည်းပဲစစ်တပ်ထဲမှာလည်းအခုတုံလို့ခြောက်ခြားနေကြပြီသူတို့ကိုသူတို့ကာကွယ်ဖို့တနက်တည်းတောင်းနေကြပြီမင်းအောင်လိုင်းကလည်းမပေးရဘူးပြီးရင်သူ့ကိုလှုပ်ကြံပြီးတတ်မှာကြောက်လို့ဆိုတော့မကြခင်မင်းအောင်လိုင်းရဲ့အာသုဘကလည်းတိတ်မလို့တော့ဘူးစစ်ခွေးတွေသူတို့ကပ်ပြီးစိုက်လာပြီနော်ကလာနာတိုက်ပြီးသေးကြပြီမိုးချိုးပြပြီးသေးကြပြီမိုးဝေးကြိုက်ပြီးသေးကြပြီကျွဲခတ်ပြီးသေးကားတိုင်ပြီးတေးကြပြီအသေးဆိုးနဲ့ကိုတေးကြပြီဒါကြောင့်မကြခင်လည်းပဲအဲ့ဒီအသေးဆိုးဟာမင်းအောင်လိုက်အလှဲ့ကိုရောက်လာလိုက်မယ်ဆို